ကောင်းသောဘေးရန်တဲ့တရားခိုင်အောင်လန်းအတတ်ပညာတို့ဖြင့်စေခတ်ခြင်းပုံနကတိုက်ခြင်းအစရှိသည့်တို့မှကင်းဝေးစေရန်အတွက်၎င်းမိမိဂုဏ်သိက္ခာကျဆင်းနိုင်စေရန်အတွက်မိမိစည်းစိမ်ဥစ္စာယာရုများဌာနန္တရများရှော့ကျပျောက်ပြက်စေရန်အတွက်တိုက်ခိုက်ခြင်းကြံစည်ခြင်းတို့မှကင်းဝေးနိုင်စေရန်အတွက်မောရတုပရိတ္တကိုရွတ်ဖတ်ပူဇော်လို့ပေးပါမယ်မိမိအားသူတော်ဘာတို့ကချောင်းမြောင်း၍လှုပ်ကြံတိုက်ခိုက်တပ်ဖြတ်ခြင်းတို့မှကင်းဝေးစေရန်အတွက်မောရတုပရိတ္တကိုရွတ်ဖတ်ပူဇော်လို့ပေးပါမယ်ဗုဒ္ဓံတံဗောဓိတံမာရိနိဗ္ဗတံမောရယောနိယံယေနာတံဝိဟိတရခမတတ္တံဝနေစရာစေရတံဝါယမန္တာပိနေဝတခိန္တုဂဏိတောယမမန္တန္တိအခါတံပရိဒံတံမနာမဟေဥဒေတယသက္ခုမာဧကရာဇာဟရိတဝန္နောပထဝိပပါသောတန္တနမတမိဟရိတဝန္နပထဝိပပါတံတေဇဂௌဒဝိဟရိမုဒေဝတံယေပြမနာဝိတကုတပ္ပတံမေဒေမေနမောဒိသမံပါလယန္တုနမထုဗုဒ္ဓနာနမထုဘောရိယနမောဝိမု dd နာနမောဝိမု dd ယဣမံသောပရိဒံကတ္တဝါမောရောစရတိဧတနာအဘေတယံသက္ခုမဧကရာဇာဟရိတဝန္နောပထဝိပပါသောတန္တနမတမိဟရိတဝန္နပထဝိပပါတံတေဇဗုဒ္ဓဝိဟရိမုရတ္တေယေပြမနာဝိတကုတပ္ပတံမေဒေမေနမောတေသမံပါလယန္တုနမထုဗုဒ္ဓနာနမထုဘောရိယနမောဝိမု dd နာနမောဝိမု dd ယဣမံသောပရိဒံကတ္တဝါမောရောဝါဒမကပ္ပေမောရတုတ်တံနေဋ္ဌိတံယခုရဆိုလိုက်ရသောမောရတုတ်ပရိဒ္ဒောကိုနာယူကြည်ညိုရတဲ့အကျိုးအကြောင်းအလုံးသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့တွေသည်သူတော်ဘာတို့၏မကောင်းသောအောက်လန်းအတတ်ပညာတို့နှင့်နှိမ့်ဆက်တိုက်ခိုက်ပျက်စီးခြင်းတို့မှလည်းပဲကင်းဝေးနိုင်ကြပါစေမိမိတို့၏ဂုဏ်သိက္ခာစည်းစိမ်ဥစ္စာတို့ကိုယာရုတို့ကိုရှော့ကျပျက်စီးအောင်တိုက်ခိုက်တဲ့ပုဂ္ဂိုလ်တို့၏ဘေးရန်တို့မှလည်းကင်းဝေးနိုင်ကြပါစေမိမိတို့အားသူတော်ဘာတို့ကချောင်းမြောင်းတပ်ဖြတ်နှိမ့်ဆက်ပျက်စီးခြင်းဘေးရန်တွေတို့မှလည်းကင်းဝေးနိုင်ကြပါစေ